မင်္ဂလာပါအခုကျွန်တော် basic ကစားတော့ငါ solo twin tower စာကိုကျွန်တော်ဒီပုံတည်းပြပါမယ် base set ဒီလိုရှိရင်တော့သုံးလေးခါဒီဖြစ်တယ်ဒါပေမဲ့ B minor စတယ် B minor A minor G နဲ့ G flat ပေါ့နော်ပြီးတော့ဒီနေရာမှာကျတော့ B minor နဲ့ G ပြန်သွားတယ်ကျွန်တော် base လို့မတီးပဲကျွန်တော် solo လေးတီးတဲ့ခါကျတော့ကျွန်တော်ဒီကနေတီးမယ်နောက်တစ်ခုကြတော့ကျွန်တော်စီ disco ကို slapping disco ကျွန်တော်လုပ်တယ် sorry b slapping မှာတက်တက်လေးကျွန်တော်ပြန်ပြမယ်အခုကျွန်တော်ခုန drum loop လေးလုပ်ထားတဲ့120 beat per minute နဲ့ background လေးတီးမှာကျွန်တော်ဒီအစနေဆုံးကျွန်တော်တီးပြပါမယ် thank you